chicken lisa ba dong ywa pi tu ni ku mon lo mya lo mae mingala ba khmyar ywa pi tu mya mya chan lo tin sat pe ni ja phit de an a taim ma celebrity news so le season tin sat pe lo ma phit par de khmyar ywa pi tu mya mya di season ya so yin no pi win pi ba ma shi de nu byan shin ni ye nu byan lou sha mu ri chaung tin sat pe ni de season ma phit par de khmyar da pyin ko ma tru ri ye prahita long gan sin ni tru ri ye mi da su win chaung ni ba tin sat pe ni de season ma phit par de khmyar ywa pi tu mya khmyar chan lo di season le yo sat tin lai chaung la khmyar an a taim ma celebrity newsအမ၅လောက်ပဲရှိသေးတယ်။ဒီမှာဦးဆုံးမိမရေးသွေးလေးနဲ့ပတ်သက်ပြီးတော့ညီမပြည်သူစကားလေးပြောပြပါဦးနော်။ Academy အထက်မိုးရေးသူ level 26ခုသားမှခံခဲ့တဲ့အကြောင်းပြပြခြင်းနဲ့ပြောပြလို့များများပထမဆုံးတင်ဆက်ပေးခြင်းတဲ့တင်ရတော့နန်းသွေးရနာစကားရဲ့နောက်ဆက်သွဲစကားရိုက်ကူးဖို့အတွက်အသင့်ဖြစ်နေပြီဆိုတဲ့အကြောင်းတင်ဆက်ပေးခြင်းပါတယ်ခင်ဗျာကိုရီးယားနိုင်ငံရဲ့အစားအသောက်နဲ့ဒီတိုင်းဆေးပညာအပါဝင်ပုံမှာကိုရီးယားယဉ်ကျေးမှုကိုကဘာတော်အောင်ပြန့်နှံ့စေခဲ့တဲ့နန်းသွေးရနာစကားရဲ့နောက်ဆက်သွဲစကားရိုက်ကူးဖို့အတွက်အသင့်ဖြစ်နေပြီဆိုတဲ့အကြောင်းကိုရီးယားနိုင်ငံရဲ့ရုပ်ရှင်ထုတ်လုပ်ရေးကုမ္ပဏီကပြောကြားခဲ့ပါတယ်ခင်ဗျာဒီစကားဆိုရင်တော့ဒီကိုရီးယားနိုင်ငံအပေါ်ဝင်ပုံမှာနိုင်ငံပေါင်း90ကျော်မှာထွန်းလင်းပြသခဲ့တဲ့စကားလည်းဖြစ်ပါတယ်ခင်ဗျာဒီစကားမှာဆိုရင်တော့ဂျိုဆောင်ခစ်ကနန်းသွင်းမိဖို့ဆောင်အကူပွားနေပြီးတော့မှနန်းသွင်းစေတမတော်ဒီတယောက်ဖြစ်လာခဲ့တယ်ဒီခြံကင်းအကြောင်းအဓိကထားပြီးရိုက်ကူးထားတဲ့စကားလည်းဖြစ်ပါတယ်ခင်ဗျာဒီလီယောင်အေးရဆိုရင်တော့ဒီစကားမှာခြံကင်းကနေရနေပြီးပေါဝင်တုပ်ဆောင်ခဲ့တာလည်းဖြစ်ပါတယ်ခင်ဗျာဒီနန်းရနာဇကာရဲ့ဒီနောက်ဆက်သွဲဇကာမှာဆိုရင်လဲဒီချန်ကင်နေရာမှာလီအောင်ရဲ့ပေါဝင်တယုတ်ဆောင်မှုအတွက်ကမ်းလှမ်းကြီးခံရတယ်လို့လဲသိရပါတယ်ဒီလီအောင်ရဲ့ဆိုရင်တော့ချန်ကင်နေရာကနေပြီးပေါဝင်တယုတ်ဆောင်လို့လဲလို့ပြောကြားခဲ့ပြီးပြင်မဲ့လဲဒီချန်ကင်နေရာပေါဝင်ဖို့အတွက်အတည်ပြုချက်များရှိသေးဘူးလို့လဲသိရပါတယ်ခင်ဗျာလီအောင်ရဲ့ကလားဒီချန်ကင်နေရာမှာလာပေါဝင်ဖို့အတွက်အတည်ပြုချက်ရယူခဲ့မယ်ဆိုရင်တော့ဒီဇကာကိုအော်တိုဘာလမှာအစတင်ရိုက်ကူးသွားမယ်လို့လဲသိရပါတယ်ခင်ဗျာမြို့ရပြည်သူများခင်ဗျာဒီနန်းရနာဇကာရဲ့နောက်ဆက်သွဲဇကာကိုရိုက်ကူးတော့မယ်ဆိုတဲ့အကြောင်းကိုမြို့ရပြည်များသိရှိစေဖို့အတွက်အမှန်ဆုံးတရင်ကိုအနေနဲ့တင်ဆက်ပေးလိုက်ရပါတယ်ခင်ဗျာပြောပြလို့များများကျွန်တော်တို့နောက်ထပ်တင်ဆက်ပေးခြင်းတဲ့တင်ရတော့ Mr. Global 2014 Solution မြတ်သူရလွင်ဟာထိုင်းနိုင်ငံကိုတောင်းရောက်ပြီးတော့အမှုပြန်လှူရှာမှုတွေ private လုပ်ငန်းတွေကိုပူးပေါင်းဆောင်ရွက်သွားမယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့တင်ဆက်ပေးခြင်းပါတယ်ခင်ဗျာထိုင်းနိုင်ငံမှာပြီးခဲ့တဲ့ Mesla ကမှကျင်းပပြုလုပ်ခဲ့တဲ့ Mr. Global 2014တိုင်ပွဲမှာမြန်မာနိုင်ငံကိုစားပြုတောင်းရှင်ပြန်ခဲ့ပြီးတော့ Mr. Global ဆုကိုဆုကူရရှိခဲ့တဲ့မြတ်သူရလွင်ဟာဆိုရင်တော့ဒီ private လုပ်ငန်းလေးနှုတ်ပြလှူရှာမှုတွေကိုပူးပေါင်းဆောင်ရွက်ဖို့အတွက်ထိုင်းနိုင်ငံကိုတောင်းရောက်မယ်လို့သိရပါတယ်ခင်ဗျာဒီ Mr. Global 2014ပြိုင်ပွဲကိုတော့နိုင်ငံတကာမှာပြိုင်ပွဲဝင်20ကျော်လောက်ကနေပြီးလာရောက်ရှင်ပြိုင်ခဲ့တာဖြစ်ပါတယ်ခင်ဗျာဒီပြိုင်ပွဲမှာဆိုရင်တော့မြန်မာနိုင်ငံကိုစားပြုမြတ်သူအလွန်ရ Mr. Global ဆုကိုဆုကူရရှိခဲ့တာဖြစ်ပါတယ်ခင်ဗျာဒီမြတ်သူအလွန်ရဆိုရင်တော့ခုလက်ရှိမှာမဂ္ဂဇင်းနဲ့ channel တွေမှာတပ်ပုံတွေရိုက်ကူးပေးလျက်ရှိပြီးတော့ထိုင်းနိုင်ငံကိုမတောင်းရောက်ခင်မှာလည်းမြန်မာနိုင်ငံအတွင်းမှာ private လူတခုကိုပြုပေးသွားမယ်လို့လည်းသိရပါတယ်ခင်ဗျာပြောပြပြီလို့များများ Mr. Global 2014 Solution မြတ်သူရလွင်ဟာထိုင်းနိုင်ငံကိုတောင်းရောက်ပြီးတော့အလုပ်ပြန်လှူရှာမှုတွေ private လုပ်ငန်းတွေကိုပူးပေါင်းဆောင်ရွက်မယ်ဆိုတဲ့အကြောင်းကိုပြောပြပြများသိရှိစေဖို့အတွက်ဒုတိယသတင်းပုံအနေနဲ့တင်ဆက်ပေးလိုက်ရပါတယ်ခင်ဗျာပြောပြပြများအခုကျွန်တော်နောက်ဆုံးတင်ဆက်ပေးခြင်းတဲ့တင်ရတော့ Ghost Story Evan တို့နေရာ6နေရာမှာအထူးဖြော်ရွေးပွဲပြုလုပ်သွားမယ်ဆိုတော့ Coldplay ဖွဲ့ရဲ့အကြောင်းတင်ဆက်ပေးခြင်းပါတယ်ခင်ဗျာ Britain Rock Guitar ဖွဲ့တစ်ဖွဲ့ဖြစ်တဲ့ Coldplay ဖွဲ့ဟာဆိုရင်တော့နေရာ6နေရာမှာအထူးဖြော်ရွေးပွဲပြုလုပ်သွားမှာဖြစ်ပါတယ်ခင်ဗျာသူတို့ဖွဲ့ဟာဆိုရင်တော့ American Britain ပြင်သစ် Japan နဲ့ Germany နိုင်ငံတို့မှာအထူးဖြော်ရွေးပွဲပြုလုပ်သွားမှာဖြစ်ပြီးတော့သူတို့ရဲ့ခီးစဉ်အစကတော့ Germany နိုင်ငံ၉လုံးမြို့မှာ April 25ရက်နေ့ကနေပြီးတော့စတင်ဖြော်ပြပြီးသွားမှာဖြစ်ပါတယ်ခင်ဗျာအဲ့ဒီနောက်မှာတော့သူတို့ဖွဲ့ရဆိုရင်
နယူးယောက်လော့အန်ဂျယ်လီပါရီတိုချိုနဲ့လန်ဒန်တို့များကိုဆက်လက်ဖြောပြသွားမှာဖြစ်ပါခင်ဗျာ။သူတို့ဖွဲ့ရဲ့6ခုမြောက်အဲဗန်ဖြစ်တဲ့ Ghost Story အဲဗန်တို့မေလ19ရက်နေ့မှာတကဘာလုံးကိုစတင်ဖြန့်ချိပေးသွားမှာဖြစ်ပါခင်ဗျာ။ဒီအဲဗန်မှာပါဝင်တဲ့ Midnight Day Video ဟာဆိုရင်လည်း February လကကြိုတင်ကြင်ကြာကြီးမရှိဘဲနဲ့ဖြန့်ချိခဲ့တာလည်းဖြစ်ပါလိမ့်ခင်ဗျာ။သူတို့ဖွဲ့ရာဆိုရင်တော့1996ခုနှစ်ကမှစတင်ဖွဲ့စည်းခဲ့တဲ့အဖွဲ့တစ်ဖွဲ့ဖြစ်ပြီးတော့ဒီလက်ရှိချိန်တည်းကို Studio Evan 5ခုထွက်ရှိထားတဲ့အဖွဲ့တစ်ဖွဲ့ဖြစ်ပါခင်ဗျာ။သူတို့ဖွဲ့ရဲ့နောက်ဆုံးထွက်ရှိရတဲ့ Evan ဆိုရင်တော့34နိုင်ငံအသွင်းမှာရောင်းအကောင်းဆုံးအနေနဲ့ဖော်ပြခြင်းခံခဲ့ရတာဖြစ်ပါခင်ဗျာ။ယူရပြုများကိုပလေးဖွဲ့ရဲ့နောက်ဆုံးထွက်ရှိခဲ့တဲ့ Ghost Story Evan အတွက်နိုင်ငံ6နေရာမှာထော်ရွက်ဖွဲ့ပြုလုပ်တော်မယ်ဆိုတဲ့အကြောင်းကိုပတ်သက်ပြီးတော့ယူရပြုများသိရှိစေဖို့တင်ဆက်ပေးလိုက်ရပါခင်ဗျာ။ယူရပြည်များများကျွန်တော်ခုတင်ဆက်ပေးခဲ့တာဆိုရင်တော့အန်တိန်မန့်အန်ဆယ်လီဘရီတီနျူးဆိုတဲ့အစီအစဉ်ပဲဖြစ်ပါရယ်ခင်ဗျာဒီအစီအစဉ်တော့အပတ်စဉ်တနင်္လာဗိုလ်တော်ဘူးနဲ့တောက်ကြံနေမှာထုတ်လင်းတင်ဆက်ပေးလဲရှိပါခင်ဗျာဒါပြင်ကမှာအခြားရက်တွေမှာလည်းအထူးစပယ်ရှယ်အစီအစဉ်များနေနဲ့ထုတ်လင်းတင်ဆက်ပေးလဲရှိပါခင်ဗျာပြည်တွင်းပြည်ပမှာဖြစ်ပေါ်လဲရှိတဲ့အမှုပြန်ရောင်းကသတင်းကဏ္ဍအစုံလင်ကိုသိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုစောင့်မျှော်ကြည့်ရှုအားပေးကြပါဦးခင်ဗျာကြည့်ရှုအားပေးနေတဲ့ယူရပြည်သူညီကိုမောင်များအားလုံးပဲနှစ်တည်းအခါသမယမှာဘေးနဲ့ကင်းရှင်းပြီးတော့လုံခြုံရေးဆန္ဒများပြည့်စုံနိုင်ကြပါစေခင်ဗျာယူရပြည်သူများအားလုံးကိုအထူးဝင်ကျေးဇူးတင်ရှိပါခင်ဗျာ Ta-da.